ဒီနေ့ကျွန်တော်ရှင်းပြခြင်းတဲ့အကြောင်းလေးကတော့ C မှာဒီ return 0 သုံးတဲ့အသုံးအနှုန်းလေးကိုပြောပြချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ C မှာ integer ဒီ main ဆိုပြီးတော့ရေးထားပြီးတော့ return 0 ပေးထားတဲ့ program လေးတွေမြင်ရတတ်ပါတယ်တခါလေကြာ integer စာ view id void ဆိုပြီးတော့သုံးထားလေးရှိပါတယ်ဒီလိုသုံးထားလေးရှိပါတယ်ဒါလေးဘာကွာလဲဆိုတာကိုကျွန်တော်တို့ဆွေးနွေးကြည့်အောင်အဲ့တော့ပထမဆုံးကျွန်တော်ပြောချင်တာကတော့ဒီ child နဲ့ parent ဆိုတဲ့အကြောင်းပြောချင်ပါတယ်ကျွန်တော်တို့အနေနဲ့ function တွေကိုသင်တဲ့အချိန်ကျရင်ဒီအကြောင်းတွေပိုသိလာမှာဖြစ်ပါတယ်ကျွန်တော်တို့ program ရေးတဲ့အချိန်မှာပို့ပြီးတော့လွယ်အောင်လို့ function တစ်ခုကနေပြီးတော့မှတခြား function အသေးလေးတွေကိုခေါ် run ပါတယ်အဲ့လို run ပြီးတော့ပြန်လာတဲ့အချိန်မှာဒီ function တွေစီကနေပြီးတော့ data တွေပြန်ယူဖို့လိုအပ်ပါတယ်ကျွန်တော်ဘာနဲ့တူလဲဆိုတော့ဒီအမေကသူ့ကလေးကိုခိုင်းလိုက်တယ်လို့ပါပဲအမေကကလေးကိုတခုခိုင်းလိုက်မယ်ခိုင်းလိုက်လို့ရှိရင်ကလေးကဒီအလုပ်ပြီးလားမပြီးလားပြန်လာပြီးတော့ပြောမယ်ဒီအလုပ်က error တွေဖြစ်လာပြီးတော့သူဆက်လုပ်လို့မရရင်လည်းလာပြီးပြန်ပြောမယ်ဒီလိုပုံစံလေးပါပဲ child နဲ့ဒီ parent ပုံစံလေးရှိပါတယ်ကျွန်တော်တို့ function တွေမှာဆိုလို့ရှိရင်အခေါ်ခံရတဲ့ function ကသူ့ကိုခေါ်ခဲ့တဲ့ function ကိုအဲ့ခေါ်တဲ့ program ပြီးသွားတဲ့အချိန်မှာပြီးသွားတယ်ဆိုတဲ့အကြောင်းကိုသူကပြန်ပြောပေးဖို့လိုအပ်ပါတယ်ဒါမှမဟုတ်လိုတဲ့အချက်လက်တွေကိုပြန်ပို့ပေးရပါတယ်ဒီလိုမျိုး main function မှာဆိုရင်တော့သူ့ကိုခေါ်တာက operating system ဖြစ်ပါတယ်ဒါကြောင့်မလို့ဒီ return က operating system ကိုပြန်ပို့တဲ့ဒီ exit code ဖြစ်ပါတယ်အဲ့တော့ exit status လို့လည်းခေါ်ပါတယ်exit status ဆိုတာ child process ကနေပြီးတော့ parent process ကိုပြန်ပေးတဲ့ကိန်းဂဏန်းလေးတွေဖြစ်ပါတယ် DOS မှာတော့သူ့ကို error level လို့ခေါ်ပါတယ်ဒါလေးတွေကျွန်တော်အသေးစိတ်ထပ်ပြီးတော့ရှင်းပြပါဦးမယ်အဲ့တော့ကျွန်တော်တို့ဒီ process တွေမှာဆိုလို့ရှိရင် exit system ကိုခေါ်ပြီးတော့ဒီ error code ကိုပြန်ပေးမှဖြစ်ပြီးတော့ parent တွေကနေပြီးတော့ wait system ကိုခေါ်ပြီးတော့ဒီ error code ကိုပြန်ယူမှဖြစ်ပါတယ်အဲ့တော့အခုပြောမယ့်အကြောင်းအရာတွေကနည်းနည်းလေးရှုပ်ထွေးနေရလို့ထင်ရပါလိမ့်မယ်ဒါပေမဲ့အဲ့ဒါလေးကိုကျွန်တော်အသေးစိတ်သဘောပေါက်လွယ်အောင်လို့ပြန်ပြောပြပေးပါမယ်အဲ့တော့ return 0ကပြန်ပေးတဲ့ data ဒီ main function အတွက်ဆိုလို့ရှိရင် program exit status variable လို့ခေါ်ပါတယ် program exit status လို့ခေါ်ပါတယ်အဲ့တော့ဒီ program ကြီးကဒီ main program ပြီးတာနဲ့ပြီးသွားမှာဖြစ်တဲ့အတွက်ကြောင့်ဒီ code ရတဲ့အချိန်မှာသူက program exit status ကိုရတာဖြစ်ပြီးတော့ program exit status variable ထဲမှာတိတ်ထားလိုက်ပါပါအဲ့ဒီ exit status variable ဒါမှမဟုတ် error level ကိုကျွန်တော်တို့ဘယ်လိုပြန်ပြီးတော့ထုတ်ယူလို့ရလဲဆိုတာကို window ပေါ်မှာ ubuntu ပေါ်မှာကျွန်တော်ပြောပြပေးပါမယ်အဲ့တော့ beginner အနေနဲ့ဒီလောက်ကြီးတော့ရေးမကြည့်ပါဘူးလောဆယ်ဒါတွေမသိထားလဲတိတ်တော့ပြဿနာမရှိဘဲနဲ့ program ရေးလို့ရမှာဖြစ်ပါတယ်ဒါပေမဲ့ဘာကြောင့်ရေးရလဲဆိုတာမသိဘဲနဲ့ရေးနေရတာတော်တော်လေးကိုအခက်အခဲဖြစ်စီပါတယ်အဲ့တော့ main program ကဒီထဲမှာတော့ကျွန်တော် printf တွေတစ်ချောင်းနဲ့ရေးထားပြီမယ်တကယ်ကတော့ function တွေအများကြီးကိုခေါ်မယ်အတွက်ချက်တွေအများကြီးပြုလုပ်မယ်ဒီ main ထဲမှာအများကြီးဖြစ်ပြသွားတာပါအဲ့လိုဖြစ်ပြသွားတဲ့အရာတွေထဲမှာအစင်မပြေတာရှိခဲ့လို့ရှိရင် error code ပြန်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ file ကိုဖွင့်နေ file မရှိဘူးဆိုရင် error ဖြစ်ပြီးတော့ program ကပြီးသွားမှာဖြစ်ပါတယ်အဲ့လိုပြီးသွားရဆိုလို့ရှိရင်ခုန file ကိုဖွင့်လို့မရတဲ့ error ကို error level error code အနေနဲ့ exit status အနေနဲ့ပြန်ပေးမှာဖြစ်ပါတယ်အခေါ်အဝေါ်တွေကတော့အများကြီးပါပဲ program exit status ဟလာနောက်တစ်ခုကကျွန်တော်တို့ဒီ error code ပေါ့နော်အဲ့လိုမျိုးခေါ်ကြပါတယ်အဲ့တော့နောက်ဆုံးကျွန်တော်ရေးထားတဲ့ return 0အထိရောက်လာတယ်ဆိုတဲ့သဘောကအရှိရရှုပ်ထွေးများပြားတဲ့ရှေ့လျားလာတဲ့ဒီ code တွေအကုန်လုံးမှာ error ရှိမလာဘဲနဲ့ဒီအထိရောက်လာတယ်ဆိုတော့ program အောင်မြင်ပြီးဆုံးသွားတယ်ဆိုတော့အောင်မြင်သွားတယ် program အောင်မြင်သွားတယ်တကယ်တော့ဒီကောင်ကဆက်ကုတ်လေးပါဆက်ဖြစ်တယ်ဆိုတဲ့သဘောတရားလေးဖြစ်ပါတယ်အဲ့တော့ဆက်ကုတ်ဖြစ်ပါတယ်အဲ့ဒီအလုပ်လုပ်တဲ့ဟာလေးကိုကျွန်တော်ပြီးရင် program run ပြပါမယ်အဲ့တော့ program တော့ပြီးလားမပြီးလားဆိုတာကို0ပြန်ပေးလားမပေးလားစစ်ဆေးတယ်ဆိုတာကဒီနေရာအထိကိုရောက်လာတယ်ဆိုတော့ program ကအောင်မြင်နဲ့ပြီးဆုံးသွားလို့ဖြစ်ပါတယ်0လို့ထားတာကတော့ကျွန်တော်တို့သူ့ရဲ့ standard code ဖြစ်ပါတယ်
ဘာဖြစ်လဲဆိုတော့0ကလွင်ကျန်တဲ့ကဏ္ဍတွေအကုန်လုံးက error code ဖြစ်နိုင်ပါတယ်1လည်းဖြစ်နိုင်တယ်2လည်းဖြစ်နိုင်တယ်3လည်းဖြစ်နိုင်တယ်ကျွန်တော်တို့ error code တွေဖြစ်နိုင်တယ်အဲ့တော့ program မှာဟာလာကျွန်တော်တို့ programming နဲ့စစ်တဲ့အချိန်ကြာလို့ရှိရင်0က0ဆိုလို့ရှိရင် okay တယ်ကျန်တာတွေအကုန်လုံးမ okay ဘူးလို့ရေးချင်တဲ့အတွက်ကြောင့်ဒါ0ကိုကျွန်တော် error code အနေနဲ့ခြံထားရတာဖြစ်ပါတယ်ခြား1 2 3 4 5စတဲ့နံပါတ်တွေကတော့ error code အနေနဲ့နံပါတ်ပေးဖို့အတွက်ခြံထားတာဖြစ်ပါတယ်ဒါ programming ရဲ့တရှိရလူတွေအမျှော်မြင်ရှိတဲ့ idea လေးတွေဖြစ်ပါတယ်နောက်တစ်ခုကဒီကောင်အဓိကသုံးတာတော့တကယ်ကြာရင် program တွေစင့်ပြီးသုံးတဲ့ခါမျိုးပေါ့ program တစ်ပုဒ်ကထွက်လာတဲ့အခြေအနေကိုကြည့်ပြီးတော့တခြား program တစ်ပုဒ်က set run မဲ့ဟာမျိုးပေါ့အဲ့ဒါမျိုးကြလို့ရှိရင်သူ့ကိုအသုံးပြုတာဖြစ်ပါတယ်အထူးသဖြင့် process တစ်ခုအောင်မြင်သွားမှဒုတိယ process တစ်ခုဖန်တီးလို့ရမယ်ဆိုတဲ့အနေအထားမျိုးပါဥပမာဆိုလို့ရှိရင် program တစ်ပုဒ်ကထားတော့ဒီ folder တစ်ခုစောင့်မယ်ဒုတိယ program တစ်ပုဒ်ကအဲ့ folder တွေကို file တွေကူးထည့်မယ်ဆိုပါတော့ပထမ program က folder စောက်တာမအောင်မြင်လို့ရှိရင် file တွေကူးထည့်လဲအလကားပဲဖြစ်မှာပဲအဲ့တော့ folder စောက်တာအောင်မြင်တော့မှ okay ဖြစ်တော့မှ0ဖြစ်တော့မှ file တွေကိုကူးထည့်မယ်ဒါမျိုးရေးတဲ့နေရာမှာအသုံးပြုတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ stdlib.h ထဲမှာလဲ exit status တွေကိုသူကကြိုပြီး define လုပ်ထားတာရှိပါတယ်အဲ့တော့ return 0လို့မပေးဘဲနဲ့ stdlib.h ကိုကျွန်တော်တို့ကြီးညာပြီးတော့ကျွန်တော်တို့ exit underscore success ဆိုပြီးပေးလိုက်လို့ရှိရင်လည်း0နဲ့အတူတူပါပဲဘာလို့လဲဆိုတော့သူ့ထဲမှာ exit success ကို0လို့ define လုပ်ထားပြီးတော့ exit failure ကို1လို့ define လုပ်ထားတာဖြစ်ပါတယ်အဲ့ဒါလေးတွေကျွန်တော်တို့ပြီးရင်ရှာကြည့်အောင်အဲ့ကျွန်တော်တို့ stdlib.h ကိုကျွန်တော်ရှာကြည့်မယ်stdlib.h ဒီမှာတွေ့ပါပြီအဲ့တော့ဘယ်ရဲအကောင်ပဲဖြစ်ဖြစ်ကျွန်တော်တစ်ခုဖွင့်လိုက်ပါမယ်အဲ့တော့အဲ့မှာကျွန်တော် exit success ဆိုတဲ့ကောင်ရှာပါမယ်အဲ့တော့ exit ကိုပဲအရင်ရှာလိုက်ပါမယ်ဒီမှာတွေ့ပါပြီ exit failure ကို1လို့ define လုပ်ထားပြီးတော့ exit success ကို0လို့လုပ်ထားတာဖြစ်ပါတယ်ဒါကြောင့်ဒါတွေကသူ့ရဲ့ standard value တွေဖြစ်ပါတယ်ဒီကုတ်ရလာရင်ဒီတိုင်းအလုပ်လုပ်မှာဖြစ်ပါတယ်ဒါကိုကျွန်တော် Windows ပေါ်မှာလည်းစမ်းပြပါမယ် Ubuntu server ပေါ်မှာလည်းကျွန်တော်စမ်းပြပါမယ်ဒါ Ubuntu server ကိုကျွန်တော် launch ချိတ်ထားတာဖြစ်ပါတယ်အဲ့တော့ပထမဆုံး Windows ပေါ်မှာစမ်းကြည့်အောင်အဲ့တော့အဲ့ Windows ပေါ်မှာရှိတဲ့ hello.c file လေးကိုဒီမှာကျွန်တော်မြင်ရမှာဖြစ်ပါတယ်ပြန်ကြည့်လိုက်မယ် hello.c အဲ့တော့ return 0ပေးထားတယ်အဲ့တော့ return 0ပေးထားတဲ့ကောင်လေးကိုကျွန်တော်တို့က gcc သုံးပြီးတော့ hello.c output ထုတ်မယ် hello.exe အဲ့တော့အခုနေကြည့်မယ်ဆိုရင် hello.exe ဆိုတာရှိလာပါပြီ hello ဆိုပြီးတော့ run လိုက်တာနဲ့ hello world ဆိုပြီးပေါ်လာပါပြီအဲ့တော့ဒီကောက်မှာကျွန်တော်တို့ကအခုဆိုလို့ရှိရင် return 0ပြန်ပေးထားပါတယ်အဲ့ပေးထားတဲ့ဟာကိုကျွန်တော်ဗာနဲ့ကြည့်မလဲဆိုတော့သူ့ရဲ့ environment variable တစ်ခုဖြစ်တဲ့ error level ဆိုတာနဲ့ကြည့်ပါမယ် environment variable ဖြစ်တဲ့အတွက်ကြောင့် error level ရှိတဲ့နောက်မှာ percentage တွေပါပါမယ်0ပါအဲ့တော့ return ကိုကျွန်တော်ပြောင်းပေးကြည့်မယ်အစင်မပြေတဲ့ကုတ်ပေါ့လေ1ပေါ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘာဖြစ်မလဲ hello.c -o hello.eac အဲ့တော့ hello လို့ခေါ်လိုက်ပြီပြီးရင်ကျွန်တော်တို့က echo လုပ်ပြီးတော့ error level ကိုရှာကြည့်ပါမယ်အဲ့ဒီ error level ကကျွန်တော်တို့ခုနကသိမ်းထားတဲ့ကျွန်တော်တို့ program exit status variable လေးဖြစ်ပါတယ်အခုကျွန်တော်1ပို့လိုက်လို့ error level 1ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီ variable လေးကိုစောင့်ကြည့်ခြင်းအပြင်ဒီ program ကကောင်းမွန် run သွားလားမ run သွားလားဆိုတာကိုသိနိုင်မှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ return မပေးဘဲနဲ့ run လိုက်ရင်ဘာဖြစ်မလဲအဲ့တော့ return မပေးဘဲနဲ့ gcc hello.c -o hello.eac ဆိုပြီးထုတ်လိုက်မယ်ဆိုရင်အဲ့ဒီကောင်ထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ error မပြပါဘူး okay အဲ့ဒါကိုကျွန်တော်တို့က run ကြည့်အောင် hello ပြီးရင်ကျွန်တော် error level ထုတ်ကြည့်အောင် echo
percentage ERLEVE level percentage return 0 automatic ထည့်ပေးတာကိုတွေ့ရမှာဖြစ်ပါတယ် compiler တွေကဘာမှမရေးလို့ရှိရင်လည်းတချို့ compiler တွေက return 0ကိုထည့်ပေးတာဖြစ်ပါတယ်ဒီမှာဆို return 0 automatic ဝင်လာပါတယ်ကျွန်တော်မထည့်ဘဲနဲ့ဒါကျွန်တော်တို့ return 0ကအရေးကြီးရတော့ကြောင့်ကိုကမထည့်လေ compiler ထည့်ပေးတယ်ဆိုတော့သိထားဖို့လိုအပ်ပါတယ်ဒါကြောင့်ဒါမေ့ကြံခဲ့လို့ပြဿနာမရှိဘူးလို့ကျွန်တော်ပြောတာဖြစ်ပါတယ်ဒါ Windows ပေါ်မှာပါကဲ Ubuntu ပေါ်မှာကြည့်အောင်ကျွန်တော်တို့ Ubuntu ပေါ်မှာကြည့်အောင် hello.c ဆိုတာရှိတယ်ထုံးစံတိုင်းပဲ hello.c ကိုကျွန်တော်တို့ output ထုတ်မယ် hello အဲ့တော့ဒီထဲမှာ run မှာဖြစ်တဲ့အတွက်ကြောင့်အခုလက်ရှိ folder ထဲမှာ hello.c hello ဆိုပြီး run hello ဆိုပြီးတော့ run hello ဘောဆို run သွားပြီအဲ့တော့သူ့မှာကျတော့ output ထုတ်ဖို့အတွက်ဆိုကျွန်တော်တို့က $sign နဲ့ question mark လေးကိုထုတ်ပြီးလိုက်ရုံပါပဲဒါသူ့ရဲ့ output အဲ့တော့ဒီကောင်0ပြန်ပြီးဆိုတော့ကျွန်တော်သိပြီအဲ့တော့ကျွန်တော်တို့ဒီကောင်ကိုပြင်မယ် hello.c အဲ့တော့ return ကိုကျွန်တော်တို့1လို့ပြောင်းပေးလိုက်မယ်အဲ့တော့ကျွန်တော် insert mode မပြောင်းရသေးလို့ insert 1အဲ့တော့ဒီကောင်ကိုကျွန်တော်တို့က save လုပ်မယ်ဒါပြီးကျွန်တော်ထွက်မယ်အဲ့တော့ကျွန်တော်ဒီကောင်ကိုပြန် run ကြည့်မယ် gcc hello.c -o hello okay အဲ့တော့ကျွန်တော်ဒီကောင်ကိုပြန်ပြီးတော့ run ကြည့်မယ် ./hello အဲ့မှာကျွန်တော် return code ကိုပြန်ရှာကြည့်မယ် echo $question mark 1ဖြစ်သွားပြီအဲ့တော့ဒါကကျွန်တော်တို့ဒီ error code အနေနဲ့ကျွန်တော်တို့ကအသုံးချတဲ့သဘောတရားကိုသိအောင်ပြောပြတာဖြစ်ပါတယ် return value တွေကတကယ်အပြင်မှာပြန်ထုတ်ကြည့်လို့ရပါတယ်အဲ့တော့အသုံးချဖို့ချနည်းတွေကတော့အဆင့်မြင့်လာမှပို့ပြီးတော့သိလာမှာဖြစ်ပါတယ်ဒီကနေပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီကောင်ပြန်ပြီးတော့ပြင်ခဲ့ပါဦးမယ်သူ့ကိုကျွန်တော်တို့ insert mode ပြောင်းမယ်0ပြန်ထားခဲ့မယ်အဲ့တော့ဒါတော့ကျွန်တော်တို့ဒီ return 0အကြောင်းဖြစ်ပါတယ်အဲ့တော့ return 0လို့ပဲ exit လုပ်တဲ့ကောင်တစ်ခုရှိပါသေးတယ်အဲ့ဒီကောင်တော့ဘာလို့ exit ဆိုတဲ့ဒီ function လေးပါ exit ကိုသုံးတဲ့နေရာကတော့တကယ်တော့ return နဲ့တိတ်တော့မကွာပါဘူးများသောအားဖြင့် error ဖြစ်တဲ့အချိန်မှာ return အစား exit ကိုတစ်ခါလေးအသုံးပြုပါတယ်အဲ့တော့ return ကအလုံးနှစ်ခုပြုလုပ်ပါတယ်ကျွန်တော်ပြောဖို့ကြံခဲ့တာပေါ့နော် return ရဲ့အလုံးနှစ်ခုပထမအလုပ်ကဘာလဲဆိုတော့ return က function ထဲမှာဆိုလို့ရှိရင်အဲ့ function တွေကနေချက်ချင်းပြန်ထွက်သွားပါမယ်နံပါတ်1ချက်ကနံပါတ်2ချက်က return ကအနောက်မှာသူကိန်းဂဏန်းတစ်ခုပါတယ်တစ်ခု variable တစ်ခုပါတယ်ဆိုအဲ့ variable ကိုသူပြန်ပို့ပေးပါတယ်အလုံးနှစ်ခုဆောင်ရွက်တာဖြစ်ပါတယ်ဒါကြောင့်တစ်ခါလေကြာရင်data ပြန်ပေးဖို့အတွက်မဟုတ်ဘဲနဲ့ဒီ function တွေကချက်ချင်းတန်းထွက်သွားဖို့ဆိုလဲ return ကိုအသုံးပြုလေးရှိပါတယ်ဒါလေးတော့သိထားမှာဖြစ်ပါတယ် main function ထဲမှာဆိုရင်တော့ return က program ပြီးသွားမှာဖြစ်ပါတယ်အဲ့တော့နံပါတ်1ချက် program ပြီးသွားမယ်နံပါတ်2ချက် error level error code ကိုပြန်ပို့ပေးမယ်ဒါက return ရဲ့အလုပ်တွေဖြစ်ပါတယ်အဲ့တော့ exit ကလည်းအတူတူပါပဲ exit ကသဘောတရားအတူတူပဲဒီနှစ်ခုကဘယ်အချိန်မှာကွာလဲဆိုတော့ဒါကတော့ C++ ကြမှာပိုသိလာမယ် object oriented ဖြစ်လာတဲ့အချိန်ကြာလို့ရှိရင် return နဲ့ပြန်လို့ရှိရင်သူ့ရဲ့ object ရဲ့ destructor က run ဖို့အချိန်ရပါတယ် run သွားပါတယ် exit မှာ object oriented programming မှာ destructor ကိုမ run ဘဲနဲ့တန်းထွက်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါလေးတွေကတော့ကျွန်တော်တို့တွေ့ထားတဲ့ထူးခြားချက်လေးတွေပါဒီတဲ့ပိုပြည့်စုံတဲ့အချက်လေးတွေလည်းရှိနိုင်ပါသေးတယ်ရှိရင်လည်းကျွန်တော်တို့သိချင်ပါတယ်ကျွန်တော်တို့ပြောပြပေးကြပါဆွေးနွေးပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ
ကျွန်တော်တို့ Green Hacker online training course လေးမှာ C Sharp Python Arduino Raspberry Pi web အစရှိတဲ့ programming ဘာသာရပ်မျိုးစုံသင်ကြားပေးနေပါတယ်ဒီ programming သင်တန်းတွေကိုသင်ယူဖို့အတွက်ဆိုလို့ရှိရင် facebook.com green hackers otc ဆိုပြီးတော့ဒီ address လေးရနေပြီးတော့ဝင်ရောက်ကြည့်ရှုနိုင်ပါတယ် messenger ကနေပြီးတော့ကျွန်တော်တို့ page messenger ကနေပြီးတော့လာဆက်သွယ်နိုင်ပါတယ်ကျွန်တော်တို့အနေနဲ့ဒီအခြေခံ programming တွေကိုအသေးသေးကြကြနန theory ရော practical ရောရသွားအောင်သင်ကြားပေးပါမယ်ကျောင်းသားတွေအတွက်ဆိုလို့ရှိရင်လည်းကျောင်းသားတွေကိုစောင့်ပွင့်မှာလည်းအမှတ်ကောင်းအောင်စာတန်းတွေမှာလည်းအသုံးချနိုင်အောင်ဆရာဆရာမတွေကိုလည်းပြန်ရှင်းပြနိုင်အောင်နောက်ပြီးတော့ကျွန်တော်တို့ဒီဘဝမှာလည်းအသုံးတည့်အောင်လို့ကျွန်တော်တို့သင်ကြားစူးစမ်းပြီးတော့သင်ကြားပေးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ